tomorrow the data ma jime de ne pe ko twa phwe ne tomorrow be ya ko tomorrow sa bi ti pho lo a le so number 1 ka tin ko rai yue che ya ma phit par tin ko rai ye san da great wall ne pe ko tin twa chin ma so ra ko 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 pye me ya ma phit ko ko rai yue che ya ma phit number 2 ne de juma ni ne jime de a lo ko lo phwe ye te a chain ne ko pyan mi ma sa sit pho lo a de a chain sa ya swae pho lo a de a chain ne ko pyan mi english ma lo pho lo a de ဒီနေ့ جماعه တော့เนาะအချိန်တွေကတော့လူတိုင်းရတာချင်းတူတူပဲဒါပေမဲ့တချို့လူတွေကအရင်အောင်မြင်တယ်တချို့လူကဒါပေမဲ့လိုချန်ခဲ့ရတယ်အချိန်ရတာချင်းတူတူပဲအချို့လူတွေကတော့ဖျားတစ်ခင်ကောင်းကြီးပေးခြင်းကပဲအချို့လူတွေကဘာကောင်းကြီးမှမရအောင်ဖြစ်နေတယ်ပြန်ပြီးမှစဉ်းစားရင် ကြီးမြတ်တဲ့သူတော့ဖြစ်ချင်တယ်ဒါပေမဲ့ကျမတို့ရဲ့ပေးဆက်တဲ့အရာတွေကနည်းနေသေးတယ်ဆိုရင်ယောယီနေ့တည်းရလက်ကတော့မကောင်းဖြစ်တယ်ရလက်ကောင်းတာလို့ချင်တယ်ဒီနေ့ကျမတို့ဘာလို့ရမလဲကျမတို့အချိန်တွေကိုအကောင်းဆုံးအချိန်ကျမတို့ကပေးဖို့လိုတာဖြစ်တယ်တဲ့ great ยินดีมากนะบ่รู้เลยนอกจากนอกคู่จมเปล่าเสียจริงๆทีนี้อี้ชิ้นนี่ก็อี้อตวยก้าวเนี่ยที่ขึ้นมาบ่รู้เลยอุ๊มาดิมาชื่อญูโกมามาเตี้ยฉะยะเลยซาจ๊อกใส่มาลงยะเลยตะแยงลาแม่ต้องเนี่ยลาแม่งาเนี่ยมาทีนี้อกางซงฉะปยกเนี่ยเดี๋ยวมาไถ่ซงยะล่ะพ่อเองด้วยอะคู่เฉยมาตินบาลงยะเลยฉะปยกเนี่ยยอยๆไปอฉองคงไม่ฉะปาเนี่ยดีเนี่ยไปมาปุบี้จ้วงจินลาติงอยู่ตินน่ะดิติงอยู่ยามเลย လေးလာတင်တာလေးလာရမယ်သူများတဲ့ပုံပြီးမှယနေ့တင်းရဲ့ထိတ်တွေကိုယနေ့ကျွမ်းကြအောင်လုပ်ဆောင်ရမယ်ယနေ့အထွတ်တိတ်ကိုရောက်လာဖွင့်အတွက်ယနေ့တင်ဟာမပါလို့ရမယ်ယနေ့တင်းရဲ့အချိန်တွေတင်းရဲ့အရေးအသွေးတွေကိုအချိန်ထဲမှာပေါင်းပြီးယနေ့လုပ်နိုင်ဖို့လိုအပ်တယ်လူတော်များအချိန်ရတယ်ဒါပေမဲ့ကိုယ့်ရဲ့အရေးအချင်းတွေကိုအရေးအသွေးကောင်းအောင်မလုပ်တဲ့အခါမှာယနေ့တင်ဟာဘယ်လောက်ပဲမိတ
honest လို့ပြောတယ်ပြောမယ်ဆိုရင်မယိုးသားတဲ့သူရဲ့အသက်တာကိုပြောချင်တာဖြစ်တယ်မယိုးသားတဲ့သူရဲ့အဥ္စာကအမြဲတမ်းယော့သွားလိုက်နေသွားလိုက်မိတ်ဆွေတင်ဟာတိုးပွားတဲ့သူဖြစ်ချင်လားကြာရှုံးတဲ့သူဖြစ်ချင်လားဟာလေလုယာအမေဒီနေ့ကျမတို့အမြဲတမ်းတိုးတက်ချင်တယ်တိုးပွားတဲ့သူဖြစ်ချင်လို့ဆိုကျမတို့ကယိုးသားဖို့လိုအပ်တာဖြစ်တယ်အာမင်နောက်တစ်ခါဒီမှာကျမ်းစာမှာသူရဲ့ကဲ့ရဲ့ကျမ်းစာရေးလိုက်ကျိုးစာအထုတ်ရင်စီးဘူးတော့သူရဲ့အောက်ဆောင်မှုကပြတ်သွားတဲ့အင်းလို့ပြောကြအောင်ပြတ်သွားဖို့လိုတယ်ဒီမှာရတယ်ပြတ်သွားချင်လို့ဆိုအရှိမပါလို့ရမယ်ကျိုးစာအထုတ်ရင်စီးဘူးရမယ်တဲ့ကျော်ပြောကြအောင်ကျိုးစာအထုတ်ရင်စီးဘူးဖို့လိုတယ်ဟာလေလုယာအာမင်ဒီနေ့ဖျားကြရင်ဒီချမရိုးရဲ့အသက်တာထဲမှာအရေးချင်းနေပေးထားတယ်အဲ့ဒီအရေးချင်းနဲ့အရေးသွေးကောင်းတဲ့သူဖြစ်လာဖို့ကျွန်တော်စူးစမ်းအထောက်ဖို့လိုအပ်တယ်။ပြင်ဆင်ဖို့လိုအပ်တယ်။စူးစမ်းရင်စီးဘူးပါတဲ့ကျန်းစာမေးတာ။စီးဘူးရဲ့သူကပြန့်သွားမယ်တဲ့။စီးဘူးပါလို့ပြောတဲ့ခါမှာတင်ယူဖို့ပြောနေတာဖြစ်တယ်။ဒီကျန်းစာကကျွန်တော်ကိုဘုရားသခင်ကပြောတဲ့ကျန်းစာဖြစ်ပါလေ။သိအစာကိုမြေရေပေါ်မှာတဲ့ပြစ်ချတော့ဒီအပိုင်းတစ်ခုလုံးကိုကျွန်တော်ကိုကြည့်ရတာ။ဘုရားသခင်အဓိကကျွန်တော်ကိုဘာစကားပြောနေလဲဆိုရင်ဒီနေ့ကျွန်တော်သက်တာအဲမှာဒီနေ့ကျွန်တော်တို့ကျော်လွန်ပြီးမြင်တတ်ဖို့ရတဲ့ပြောနေတာဖြစ်တယ်။ပြီးတော့နောက်ဒီမှာရည်ရတယ်နော်။ကာလကြာမြင့်စွာတဖန်တွေ့အောင်မယ်တဲ့။အဲ့ဒီပုံကိုချလိုက်တဲ့ခါမှာတဲ့ချင်းချင်းတော့မတွေ့ရအောင်ဒါပေမဲ့ကာလမြင့်မှတဖန်တွေ့အောင်မယ်လေ။ကာလမြင့်မှလို့ပြောတဲ့အခါမှာကျမတို့အငဲတန်းယင်းမြုံနေတဲ့အခါမှာကျမအချိန်ပေးရတယ်။ဟာလေလုယာ။နောက်တစ်ခုကစိတ်ရှည်ဖို့လိုအပ်တယ်။အာမင်ဒါကြောင့်ဒီမှာပြောတယ်ကာလမြင့်မှတဖန်တွေ့အောင်ကာလမြင့်မှတဖန်တွေ့မယ်ဆိုတာကာလဆိုတာအချိန်ရှိတယ်စောင့်ပါစိတ်ရှိပါတဲ့အချိန်ရောက်လာမှာဖြစ်တယ်ဟာလေလုယာအာမင်နောက်တစ်ခုရည်ရလူ9ယောက်မက10ယောက်တို့အဝေးမြလို့တဲ့တဲ့မှာရှိတဲ့မုတ်ကိုတဲ့လူတယောက်ပဲမပေးနဲ့တဲ့နော်ခဏလေးမြေပေါ်မှာရေပေါ်မှာချပါလို့လည်းပြောတယ်ပြီးတော့ဘာဖြစ်လဲလူ9ယောက်မက10ယောက်ကိုဝေးပေးပါတဲ့ပြောမယ်ဆိုကိုယ်စီမှာအများကြီးကုန်မဲ့အကွက်လေးဟုတ်လားဟုတ်တယ်နော်အများကြီးကိုပေးပါလို့ပြောရကမှာဒီနေ့တင်းအတ္တတာချင်းမှာတင်းအရေးအချင်းတွေကိုပို့ပြီးတိုးတက်လာဖို့ねနေပဲအတီးတီးမှာတင်ပါလို့ရမယ်ဒီနေ့ဝင်ရမယ်မြုံနံဖို့လိုအပ်တယ်
လူတတော်များကမရင်နှီးမမြုပ်နိုင်တဲ့အခါမှာကျွန်တော်တို့တပါးတွေမှာဆုံးရှုံးတာဖြစ်တယ်။မိတ်ဆွေတစ်မှာအရင်ချင်းရှိတဲ့အရင်ချင်းတွေကိုအရင်ကြီးကောင်းလာဖို့လဲအစ်တော်မှာအစီခံပါ။ဖုံးစဲတွေမှာအစီခံပါ။နေရာတိုင်းမှာအစီခံပါ။အဲ့ဒီကတည်းကအရင်ကြီးပတ်လာဖြစ်တယ်။